အားလုံးပဲမင်္ဂလာပါရှင်ဒီတစ်ပတ် sharing လုပ်ပြီးသွားမှာကတော့ Chinese language basics lesson 11ဒီ lesson 11မှာ subject verb object sentence တိစားပုံလေးကို sharing လုပ်ပြီးသွားမှာဖြစ်ပါတယ်subject verb simple sentence မှာဘယ်လိုတိစားရမလဲဆိုတာကိုကြည့်ကြရအောင်စကားစုတွေကိုခွဲတဲ့အခါမှာဂီးတွေကိုလိုက်ရှာပြီးခွဲပါမယ်။ဂီးတွေကစကားစုတစုရဲ့အစဖြစ်ပါတယ်။နောက်ပြီးတော့အတန်အနှိမ့်အမြင့်ကိုအတန်တင်ဂေတကိုကြည့်ပြီးတော့အတန်အနှိမ့်အမြင့်တွေကိုလောက်သွားမှာဖြစ်ပါတယ်။ဒီစကားစုဆိုရင်အတန်တင်ဂေတနှစ်ခုပါတဲ့အတွက်စကားစုနှစ်စုဖြစ်ပါတယ်။ဂီးတွေကိုလိုက်ရှာမှာဆိုလို့ရှိရင်တော့ SH က B, J က B အဲ့တော့ဒီအနောက်စကားစုရဲ့အစကတော့ဒီ J ဖြစ်ပါတယ်ဖြင်းအတန်ထွက်ကတော့ဆွေကြောက်အတန်တင်ငေတကိုကြည့်တဲ့အခါမှာနံပါတ်4တန်ဖြင်းလို့ဆိုရင်စစ်စမ်း4တန်ကမြန်မာလိုကြတန်ကြတန်ဆိုတာကအောက်ကမြင်းနဲ့ဆိုရတဲ့အတန်ဖြစ်ပါတယ်ဆွေကြောက်ဆွေကြောက်ရဲ့အဓိပ္ပာယ်က8တီဒီဘက်မှာကြည့်ရမယ်ဆိုရင်တန်တင်ဂေတကတစ်တန်ကိုဖြင်းလို့အီစန်မြန်မာလိုဆိုရင်တန်ပြင်းတန်ဝက်ဆန်နှလုံးပေါက်တန်နဲ့ဆိုပြရပါမယ်မာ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 လို့ပဲဆိုဆိုမာမာလို့ပဲဆိုဆိုအခုလုံးဆိုလို့ရပါတယ်မာမာသို့မဟုတ်မာမာဒီအတိတ်ပဲကတော့မေမေဖြစ်ပါတယ်မေမေ80မေမေ80ဆိုလို့ရှိရင်ဒီ sentence တွေမှာ subject နဲ့ verb ကိုတိစောက်တဲ့အခါမှာ english sentence တွေနဲ့အတူတူပဲဖြစ်ပါတယ် subject နဲ့ verb က noun နဲ့ verb ဖြစ်ပါတယ် noun ကသစီသမဲ့တွေကို noun လို့ခေါ်တာကိုသိပြီးသားဖြစ်ပါလိမ့်မယ် verb ကတော့ကရိယာမြန်မာလိုဆိုရင်ဒီနဲ့စုံတဲ့အရာတွေဖြစ်ပါတယ်ဒီမှာမေမေ80ဆိုလို့ရှိရင်မေမေက noun ဖြစ်ပါတယ်မေမေကိုမမာလို့ခေါ်ပါတယ်80ဆိုတော့ဆွေကြောက် verb ဖြစ်ပါတယ်မမာဆွေကြောက်မေမေ80ကျဲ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 ဆိုတာကမမရွှဲရှိရွှဲရှိဆိုတာတင်ယူလေးလာသည်လေးလာတင်ယူသည်ဒီနဲ့ဆုံးတဲ့အတွက် verb မမကတရှိဖြစ်တဲ့အတွက် noun မမလေးလာတင်ယူဒီကိုစနန်းတိဆောက်ရအောင်မမကကျကျအဲ့တော့ subject ဖြစ်ပါတယ် noun ဖြစ်တဲ့အတွက် subject ပေါ့နော်လေးလာတင်ယူဒီကဒီနဲ့ဆုံးတဲ့အတွက်ကရိယာ verb ဖြစ်ပါတယ်ရွှဲရှိကျကျရွှဲရှိကျကျလေးလာတင်ယူဒီမမလေးလာတင်ယူဒီတာကဲဆိုတာအကိုကြီးကိုပြောတာကကကကဲဆိုတာကကိုကိုတာကဲကအကိုကြီးကကဲကကိုကိုနောင်ဖြစ်တာပေါ့နော်တာတျန်ဝါဆိုတာဖုန်းဆက်တီဒီနဲ့ဆုံးတဲ့အတွက်ကရိယာ verb ကိုကိုဖုန်းဆက်တီကိုစနန်းတိစောက်ရအောင်ကိုကိုက noun ဖြစ်တဲ့အတွက် subject မှာထားမယ်။တကသို့မဟုတ်ကကပုံစံတီ verb ကတော့တာတျန်ဝတကတာတျန်ဝသို့မဟုတ်ကကတာတျန်ဝကိုကိုပုံစံတီကိုကြီးပုံစံတီဒီတစ်ခါ subject verb object sentence လေးကိုတိစောက်ကြရအောင်မြန်တျန် run မြန်တျန်ရန်ဆိုတာမြန်မာလူမျိုး noun ran ဆိုတာကလူ noun tha ဆိုတာ he she နဲ့အတူတူပဲ तू သို့မဟုတ် तुम noun shit ဆိုတဲ့အဓိပ္ပာယ်က she သည်ဖြစ်သည် verb သူကမြန်မာလူမျိုးဖြစ်သည်သူကမြန်မာလူမျိုးဖြစ်သည်သူကဆိုတော့သူက subject noun သူကဘာဖြစ်မလဲဆိုတော့ tha
ထားအပြီးတော့ verb လာမယ် verb က should ဖြစ်သည်ထား should မြန်မာလိုမျိုးဖြစ်သည်ဆိုတော့မြန်တန် run ထား should မြန်တန် run သူသည်မြန်မာလိုမျိုးဖြစ်သည်မြန်တန် run က object ဖြစ်သွားမယ် girl ကတခြင်း noun teen နားထောင်သည် teen နားထောင်သည်ဒီနဲ့ဆုံးတဲ့အတွက် criteria verb war ဆိုတာကငါ noun ငါတခြင်းနားထောင်သည်ငါတခြင်းနားထောင်သည်ကိုစနေတိဆောက်အောင်ငါဆိုတော့ war subject နားထောင်သည်က teen တခြင်းကနားထောင်ခြင်းခံရတဲ့အတွက် object ကဝတင်ကငါတခြင်းနားထောင်သည်ချက်ကဆိုတာကဒီဟာဒါသို့မဟုတ်ဒီတစ်ခုနောင်ယောက်ဆိုတဲ့အဓိပ္ပာယ်ကယူသည်သို့မဟုတ်အလိုရှိသည် verb ဝဆိုတာကငါနောင်ငါဒီတစ်ခုယူသည်သို့မဟုတ်ငါဒီတစ်ခုအလိုရှိသည်ကိုစနေတိဆောက်ရအောင်ငါဆိုတော့ war subject ယူသည်သို့မဟုတ်အလိုရှိသည်ယောက် but 我要ဒီဟာကိုယူသည်ဆိုတော့အဲ့ဒီယူတဲ့ပစ္စည်းကယူခြင်းခံရတဲ့အတွက် object ချက်က我要這個我要這個ငါဒီတစ်ခုကိုယူသည်သို့မဟုတ်ငါဒီတစ်ခုကိုအလိုရှိသည်โอเคဒီมาဆိုလို့ရှိရင်အင်ဇာအတွက်ဖြစ်တာပေါ့เนาะဒီအင်ဇာကို Spring Platform ရဲ့ Facebook Page မှာဖြည့်ပေးပါအဖြေကိုလည်း Spring Platform ရဲ့ Comment မှာဖြည့်ပေးထားပါမယ်ရှင်သူရဲ့အဓိပ္ပာယ်လေးတွေကိုပြောပြမယ်သူဝိုင်တောက်တီးဆိုတဲ့ sentence ကိုဖြင်းလို့ဖြည့်ပေးကြမယ်เนาะဟုံးကျိုဆိုတာဝိုင်Now, ta ဆိုတာကသူသို့မဟုတ်သူမ Now, her ဆိုတာကတောက်တီ verb သူဝိုင်တောက်တီကိုဖြင်းလို့ဘယ်လို sentence လုပ်မလဲဖြည့်ပေးကြမယ်เนาะ Spring platform Facebook page ရဲ့ comment မှာဖြည့်ပေးကြပါနောက်တစ်ခု wo nga Now, I ဆိုတာကချက်တီ verb他ဆိုတာသူသူမဟုတ်သူမ now ငါသူမကိုချစ်သည်သူမဟုတ်ငါသူ့ကိုချစ်သည်အဲ့ဒါကိုလည်းဖြင်းလို့ sentence လေးဒီလျှောက်လုပ်ပေးပါ spring platform မှာအဖြေဖြေပေးကြပါလို့တောင်းဆိုချင်ပါတယ် spring platform facebook page ရဲ့ comment မှာအဖြေတွေကိုချပေးထားမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ရှင်Turn out song ပြေးရမယ်ဒီနေ့ကတရားငါတလုံးလက်ချင်းနဲ့မတွေ့အားလုံးရဲ့မြေ Turn out song ပြေးရမယ်ဒီနေ့ကတရားငါတလုံးလက်ချင်းနဲ့မတွေ့